စီပင်ကြီးစစ်တမ်းရေးသားသူဒေါက်တာဆိုးသူရဆော့ကိုအရေးမယူဘူးလို့ကျန်းမာရေးဝန်ကြီးကပြောကြားလိုက်ပါတယ်ဘိုးဝန်န်တကတော့စီပင်ကြီးနဲ့ပတ်သက်ပြီးအင်တာနက်ဆာမျက်နှာမှာဝေဖန်ရေးသားခဲ့လို့မိုးကုတ်မြို့နယ်ကသွားကျန်းမာရေးဦးစီးအရာရှိဒေါက်တာဆိုးသူရသောကပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့စုံစမ်းစစ်ဆေးတာကိုခံနေရပါတယ်ဒေါက်တာဆိုးသူရသောကစီပင်ကြီးစစ်တမ်းအပိုင်း1နှစ်3ဆိုပြီးဝေဖန်စာတွေကိုရေးသားခဲ့တာပါအဲ့ဒီစစ်တမ်းတွေရေးသားခဲ့တဲ့အတွက်ဇုံကုံဖွဲ့စစ်ဆေးမယ်ဆိုတဲ့အချက်ကိုကျန်းမာရေးနဲ့အာဂသာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးကညှင်းဆိုလိုက်ပြီးအရေးယူမှာမဟုတ်ဘူးလို့ဒီသင်မှာ24ရက်နေ့မနက်ပိုင်းကနေပြည်တော်မှာသတင်းမီဒီယာတွေကိုပြောဆိုလိုက်ပါတယ်ကျွန်တော်ဘာမလုပ်ဘူးကျွန်တော်ဘာလုပ်ရအကြောင်းကြီးပါဘူးကျွန်တော်သူ့ကိုပြည်သူ့ဟာပေါ့လေနိုင်ငံတော်သူ့ဟာရှိရမလားလို့ပေါ်ပြပြောဆိုခွင့်ရှိတယ်လို့တောင်းကျွန်တော်ဘာမလုပ်ဘူးအခုလောလောဆယ်ဘာမှလုပ်ဖို့တဲ့အစီအစဉ်မရှိပါဘူးသူတို့နော်သူအလုပ်ပဲစူးစမ်းဖို့ဆက်လုပ်ဖို့ကျွန်တော်ပြောထားပါတယ်သူလည်းစူးစမ်းပြီးလုပ်နေပါတယ်စုံကုံဖွဲ့စစ်မဲ့စာကိုပြည်ထောင်စုဝန်ကြီးဒုတိယဝန်ကြီးနဲ့အမြန်တမ်းတွန်းဝင်လို့ကြိုတင်မသိခဲ့ပဲအင်တာနက်လူမှုကွန်ရက်ပေါ်မှာပြန့်နှံ့လာမှသိခဲ့ရတာလို့ပြည်ထောင်စုဝန်ကြီးကဆိုပါတယ်ဘဝနန်းတက္ကသိုလ်မှာသင်ကြားနေတဲ့ပညာရေးတင်တဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်တူကဝန်ထမ်းတွေရဲ့လိုအပ်ချက်အမှန်တွေကိုဖြည့်ဆည်းနိုင်တဲ့သင်ကြားမှုတွေသာဖြစ်တင်တယ်လို့ဆိုပါတယ်။ဝန်ထမ်းတွေကိုလုပ်ငန်းခွင်ဝင်တဲ့အခါမှာဝန်ထမ်းကောင်းတယောက်အဖြစ်ဆောင်ရွက်နိုင်အောင်လိုက်နိုင်ရမယ့်စီမင်းစည်းကမ်းတွေကိုပြေသိရှိအောင်လို့သူတို့လေ့လာမှုရအောင်လို့သင်ကြားပေးတဲ့သင်တန်းမျိုးပဲဖြစ်တင်တာပေါ့။အခုကကျွန်တော်တို့ခေတ်ဆက်ဆက်မှတွေကဒီသင်တန်းကြီးရှိလာတယ်တော်ဒီအဓိကတော့အမိတ်အာနာစစ်တန်းတို့တစ်ခုမျိုးလောက်လာတဲ့တင်တန်းကြီးပေါ့နော်ဟိုအမိတ်နဲ့အာနာတို့ကိုထိအောင်လုပ်တဲ့တင်တန်းအခုကျွန်တော်တို့ကခေတ်စနစ်ကလည်းပြောင်းသွားပြီဒီဘိုဂရီစနစ်ကိုသွားနေပြီဒီဘိုဂရီစနစ်ကိုလှမ်းနေပြီဖြစ်တဲ့ကြောင့်ဒီတင်တန်းမှာရှိနေတဲ့တင်နူးညောင်းတန်းတွေတင်ကြားပုံ၄စနစ်ဒီအားလုံးကခေတ်စနစ်နဲ့ကိုက်နေအောင်လို့ပြန်ပြီးတော့ပြုပြီးပြောင်းလဲရမယ်ဒေါက်တာဆိုးသူရသောရဲ့စာရီတွေကအချက်လက်တွေအမှန်ဖြစ်တယ်လို့ဆရာဝန်အသားဝိုင်းမှာအာမခံပြောဆိုမှုတွေရှိနေတဲ့အတွက်ဒေါက်တာဆိုးသူရသောကိုနိုင်ငံဝန်ထမ်းဥပဒေအရအရေးမြူနိုင်မှုလို့နိုင်ငံဝန်ထမ်းဟောင်းတူဦးကပြောပါတယ်။အင်္ဂလိပ်လိုပြောမယ်ဆို disqualify misconduct disability အဲ့ဒီ၃ခုဟလာမှတပါဝန်ထမ်းကိုလုံးဝအရေးယူမှုအခုဒေါက်တာဆိုးသူရသောကိစ္စဟာနိုင်ငံရေးနဲ့ပုံမှန်နဲ့အရေးယူလို့ဖြစ်နေတယ်။ဝန်ထမ်းစီမင်းနဲ့အရေးယူတာဟုတ်တယ်။နိုင်ငံရေးပုံစံနဲ့အရေးယူတဲ့ပုံစံမျိုးဖြစ်နေတယ်။ဒေါက်တာဆိုးသူရသောကိုအရေးယူမှုကလုံးဝမမှန်ကန်ဘူး။ဒေါက်တာဆိုးသူရသောရေးသားခဲ့တဲ့ဇီးပင်ကြီးဘုံဝန်တန်းတက္ကသိုလ်ဟာအထက်မြန်မာပြည်အတွက်ရွေးဖွင့်နေခဲ့တာဖြစ်ပြီးတော့အောက်မြန်မာပြည်မှာတော့ဖောင်ကြီးဘုံဝန်တန်းတက္ကသိုလ်ကိုဖွင့်နေထားပါတယ်။ဒီတက္ကသိုလ်တွေကဝန်ထမ်းတွေရဲ့အရေးအတွင်းမြင့်တင်မှုရွေးဖွင့်နေတာလို့စစ်အစိုးရလက်ထက်ကဆိုခဲ့ပေမဲ့လက်တွေ့မှာတော့စစ်ပညာတွေကိုဦးစားပေးတင်ကြားနေတဲ့နေရာတွေဖြစ်ခဲ့ပါတယ်။ကျွန်တော်ကဇေယျချန်ရီပါ။